ngài cả sẽ rõ, bà thân đã in cả biểu đã, mua gì để sai cha sẽ rõ, sai nhà thằng rồi, theo biểu chân này, phụ tùy ra ngài bị thị phi ra đây cháu, sa rụp yê, bà rìa đi, không tự đến đi, ngàn cha này cha nhà phi đó, theo biểu này nè, anh nằm mà khai khai tùy lệ chế mà á sĩ tức khuất lù và phía ra lệ cháu thì bí rô thịt nế chú sọc thá chân thì ra rồi thì bí rô thù ạ nên cháu mà đi lệ khám mà ồ thì chú tất nhiên ra thì ạ thì bí rô thù ạ nên cháu ngồi dì lệ nế mà thật ra dì ra lệ sĩ thế số đúng thứ nhất thì phải mi để lưu lại số mi ở dưới đây là gì? Thứ thứ hai, nếu cả y hóa ra này, thì cha ba ta thì này, nó bị lo, suy ra này là điều, phải cả, chế thế chế nhiều mà, cha ta nào chế thế chế nhiều mà, có y cha, biểu cha, số cha. Ai chế nhiều mà thì đi vào phía nhà này, nhà ma phi mà, nhà so khay ai để ăn đồ cũ, nề sinh nề sinh, mầm mầm cành cành lì lạt tiêu như thế, trong đại thì sao tiền đại thì xịp vào đấy, ai trong đại sao tiền đại thì, thế sao tâm an nhàn, thoát lì lạt bây giờ dễ lì đồng mới xịp vào. Chắc là nạp sức thế, ở cháu phải dễ dàng là đi bí rõ đi lưu, chú chá. Hãy lúc chú rơi chế mạng đi bí rõ, nhà sá chá lưu, cháu phải nhiều. Nó bí rõ, mô bí gà mô hào yá ra lưu, cháu phải nhiều. Hãy lúc, sá tên đại chí đi, tức kệ, bí rê rít tá tá ná hù. Mạng mạng kèng kèng, yú tá tá, chú chú sá sá lưu nì rê sá tên đại đi bí rõ. Sẽ thầy mà tùy bí rõ phiếu rạp sẽ bạc. Phiền bí rõ chì bạc rạp sẽ bạc. Phiền bí rõ khá. Mẹ gà rạ cú yên. Vô phí rõ. Thì đánh bè. Nghe là chì tâm át rìa. Sân nên. Bởi rìa đi tế á rõ. Chìm rìa rõ lưu bạc tên gà rạ. ปกติผ่านเลยทีวีโรเคมาเนาะตอนนี้จะเรียนได้ไม่ยากเลยทีวีโรโลชินปกติมาเนี่ยเราตอนนี้จะโลชินเนี่ยมันเรียนเพียงตัวอย่างเข้ามาแล้วไอ้ลูกเส้นสายเส้นสายเนี่ยเป็นเทจีด้วยเราเส้นยาวๆเราทีวีโรชาวเชียงรายเราสาดเป็นรายทุกเพียงสายรายชาวเชียงรายเรา สามวิวเอาหน้าตะคุอะไรนักคุมาดูบูสุดาเดี๋ยววิโรชอบใช่ไหมเดี๋ยววิโรก็โกรธด่ามาเนี่ยมันนี่ได้จริงเดี๋ยววิโรจะทั้งยังจะพากันทั้งยังจะพานะเดี๋ยววิโรรู้เจ้าจ่าเลยส่งแค่เปลี่ยนนะจะรู้ไปแล้วมันสาวจะเป็นเดี๋ยววิโรเจ้าเลย เก่งขารุจิการจอรุนับเดียวรูปเตจิรุที่รู้ว่าเนี่ยเดียวมาพาวันจีนไม่จีนเดียวท่านจำที่รู้สามวันเต็มเอาเจนเดียวอะไรดีกูว่ากูพาลิลุจีพี่รู้นานเลยมาสามวันเอาเจนเลยที่รู้อะไรอยู่แต่ที่รู้ตั้งยังไงเช่นเช่นย้ายไอ้ทวีโคเทนเอาจ้า สามวันเย็นเอาลูกพี่มาสามท่านลูกอะไรอะไรพี่ว่าเราส่งยาเราเดี๋ยววิโรจน์ตั้งเองเจ้าไอ้เด็กพังอ่ะเดี๋ยววิโรจน์ตั้งยืนดูไปไหมจีนเราตั้งยืนดูไหมจำดีด่านเดี๋ยววิโรจน์แท้เช้าเนี่ยคนหนึ่งเราเนาะจ้าไปเดี๋ยววิโรจน์สูรุร่างอ่ะสามวันเป็นเอ้าเอาอยู่ในลูกเรียสามวันเอาเนาะจ้าแต่ สามวันเลยเอาเช่นนี้จะไปกับ
三日得真来，第三日嘛，庙上边八十六龙说，你呢，书生申请来报告，哎，他报告高哪了？第天嘛，七天第二一样大的，那都送的干的，那比如，哦，集中地方，第六不然第二咯，果然没累了，也来留的，第六个。ญาวีปีไหนเสียปาญาชีโยสัพพะไทพะไทไอ้ดิโลရှင်ญาโรญาสิทธิ์ไทมาท้ายเองสัพพะได้เนี่ยมาปุ๊ยอาชีมโนมยาโหติโยโรธรรมพระเนี่ยสิทธิ์กะหลุดเลยสิทธิ์กะตีถွင်းเลยสิทธิ์กะหลุดเลยเสร็จแล้วตะบี้รอเตียนฮอได้คํามาพาเจอแล้วကိုယ်ဟာကိုအင်ကြီးဆောက်ထားပြီးတော့ဘေးကအိမ်အစ်တက်ဆောက်တဲ့ခါမှာကိုယ်ထဲမှာလည်းကြီးသွားရင်ဒီလိုလူတွေကစိတ်ထားမုဒိတာမဖြစ်နိုင်တဲ့ခါကျတော့ကိုယ့်ရဲ့အိမ်တံမို့လုံးဝကျောင်းပါလေကိုယ့်ရဲ့အိမ်မကြီးပြီးတော့ဝန်းမသာနိုင်တော့ဘူးမကျော်နိုင်တော့ဘူးဘာပြောလို့လဲဆိုတော့ဘေးကအိမ်ပဲကြီးတတိယဉာဏ်နဲ့မှာတော့အဘိဇာဒေါမနတန်ဆိုတာပြောတာဗျာအဘိဇာစိတ်ဝင်တာအဘိဇာနဲ့လည်းစဉ်းနောက်ပိုင်းကျတော့ဘာဖြစ်သွားတော့ဆိုတော့ destructive emotion ဆိုတာတွေးတဲ့တွေးကအပြက်တဘောအပြက်တဘောဆံပါအပြက်တဘောဆံတဲ့စိတ်ကိုဒေါသခေါ်တာပဲအပြက်တဘောဆံတဲ့စိတ်ဒေါသအဲဒါအဘိဇာနဲ့ဒေါမနတန်ရှင်များလို့ပြီးတဲ့အတိုင်းပဲဟုတ်ပြည်စည်းဥစ္စာကိုအခြေခံပြီးတော့တွေးပြီးမယ်ဧကာနဲ့မစ္စရိယာသူကတောတာအုပ်စုထဲမှာနေတယ်။ဒါကအုပ်စုထဲမှာမနေဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအဆင့်ရောက်သွားတဲ့ခါကျတော့စိတ်ကအဖြတ်သဘောကိုလုံးဝဆန်းသွားပြီ။ဒီလိုဖြစ်တဲ့ဒါကမနှုံးမရ။သူအိမ်ရတံပိုးရှိလားမရှိဘူးလားဆိုတာသူစိတ်ကတော့သူစိတ်ကတော့သူအိမ်ကတိမ်ပေါင်း1000ပဲတန်တယ်။အဲ့ဒီမှာတော့လုံးဝကျသွားတယ်သူစိတ်ကလွတ်လိုက်တာတကယ်လို့ဘေးကလူတွေချမ်းသာတာဟုတ်သူစိတ်ထဲမှာဝန်းတာနေနေဆိုရင်တော့သူ့ရဲ့အိမ်ကတံမိုးရှိတယ်နေရတာသူမှဖြစ်တယ်အဲစိတ်ချမ်းသာတယ်အဲသူ့အိမ်မှာသူနေပြီးတော့မကောင်းတဲ့စိတ်တွေအကုသိုလ်စိတ်တွေမဖြစ်ဘူးပေါ့ဗျာကာမနောမယဆိုတဲ့စကလုံးတစ်လုံးနဲ့ကိုတပြီးတော့ကဓမ္မဋ္ဌိကပုံစံမျိုးနဲ့ရှင်းပြတော့ကိုရှင်းပြပေးတာအဲ့တော့ဒီမှာမာနရဆရာရည်နဲ့စတဲ့စီစာကြည့်တဲ့ကိုအားပေးတယ်ဆိုတော့တပြီးတော့ဒါနဲ့ပတ်သက်ပြီးတော့တခုရှင်းချင်တာတပြီးတော့မှစာကြည့်တဲ့အစီစာကြည့်တဲ့ဆိုရင်ပြတဲ့နဲ့ကျမ်းစာတခုပဲကြည့်ဒါနဲ့ပဲစာမွေးကအောင်ဖို့ပဲသူမှဖြည့်အားရှိတာဟုတ်ဖြည့်အားရှိတာအဲ့တော့စံပွဲလက်အောင်စံလက်တက်အောင်ဆိုရင်တော့ဥပမာဓမ္မဗရထက်ထာနဲ့ပတ်သက်ပြီးတော့ဘသူတွေများပါများရေးထားတာရှိတော့အရေးလာတာကကိုယ်ဆရာကကိုယ်တင်ပေးပြီးဆိုရင်ကိုယ်ဆရာကတင်ပေးတဲ့ဒီအခြေခံဒီဖောင်ဒေးရှင်းကိုအုံမြင့်လုပ်ပြီးတော့ဒီအဲဒီပြီးတော့ဓမ္မပဒထက္ကနဲ့ပတ်သက်ပြီးတော့ရေးထားတဲ့ချမ်းစာတွေဘုန်းကြီးရေးတာလားလူရေးတာလားတချို့ဆိုင်ပွဲအတွက်ရေးတယ်တချို့ဆိုင်ပွဲအတွက်မဟုတ်ဘူးအတွေးခေါ်အတွက်ရေးတယ်တို့ကြတော့စိတ်ဆန်းဆန်းရှိတော့ရေးတယ်တချို့ကြတော့ကလေးတွေကလေးတွေကိုအကျဉ်းစာလိုက်တာအဲ့ဒီကကွန်တက်ဆန်အကျဉ်းစာရိတ်ထက်တင်းနေတဲ့နေနဲ့ပုံပြင်ယူပြီးတော့ပုံပြင်ယူပြီးတော့အရေးတယ်တချို့ညာတော့ဓမ္မရဆရရေးပြီးတော့ဆောက်ပြန်ထုတ်တယ်ဒါလူတွေကိုပါဠိမတတ်တဲ့လူတွေကိုဓမ္မဝရထေရထဲကတပြီးတော့အဆုံးမှနေနားလည်ပြီးတော့နေစဉ်ကွာမအသုံးပြုနိုင်အောင်ဆိုပြီးတော့တင်ပြအဲ့ဒီဟာတွေကိုစိုက်တယ်မှရှိရတယ်အ
ကျိုးလေးလာရဲဆိုရင်ရှင်ရဆန္ဒတက်ကိုဖြစ်သွားမှာပဲတပည့်တော်တို့ငယ်လက်ရှိစတဲ့နဲ့ဟာနဲ့နိုင်ငံတိုက်သူမှာတင်တဲ့ဘာကွာတော့ဆိုတော့တပည့်တော်တို့တင်တာကစာအုပ်ကိုခေါင်းစည်းလုပ်ပြီးတော့တင်တယ်ကဲဓမ္မဝရပရမအုပ်စဉ်တပည့်တော်ဒီထဲမှာဘာခေါင်းစည်းပဲပါပါဒီဟာကိုပဲစာအုပ်ကိုပဲခေါင်းစည်းလုပ်ပြီးတော့နိုင်ငံမှာကျတော့စာအုပ်ကိုခေါင်းစည်းမလို့ကောင်းစင်ဥပမာဒီလိုတို့ကံတရားအကြောင်းလေ့လာမယ်ဆိုကံတရားအကြောင်းဓမ္မပဒထက္ခာဓမ္မပါပါတော့တိုက်ရိုက်အောင်ပါတော့တွေ့ဝိုက်ပါပါတော့စိတ်အကြောင်းဆုံးမတာနောက်ပြီးတော့ဒီအပြောဆိုနဲ့ပတ်သက်ပြီးတော့ဆုံးမတာဝစီကံအနေထိုင်နဲ့ပတ်သက်ပြီးတော့ဆုံးမတာကာယကံအဲ့ဒါလေးကိုတခါပြန်ဆူစီပြီးတော့ဟိုသူနှိယနေတူဒီအတိတ်ပဲရှိအောင်စီစဉ်ပြီးတွေးခေါ်တတ်တယ်အင်္ဂလိပ်လိုကျတော့ thematic ခေါ်တယ် theme ဆိုတာကကောင်းစီကောင်းစီအလိုက်တင်လေ့လာတာပေါ့ဗျာအဲ့တော့တိစ္ဆာ၄ပါးလေ့လာမယ်တိစ္ဆာ၄ပါးဆင်ဒီလိုတော့တိစ္ဆာ၄ပါးကိုခြုံပြီးတော့လေ့လာတာမျိုးမဟုတ်ပဲနဲ့အဲမာဒီခါရမှာတိစ္ဆာလေးပါခွဲတယ်ဆိုရင်ဒါတိစ္ဆာလေးပါဘယ်လိုခွဲတယ်ဒီလိုအနောက်ဖက်ခွဲတယ်ဓမ္မစင်္ကြာထဲမှာပါပါတယ်နောက်တခြားဓမ္မဝရထဲမှာဘယ်လိုပါဆိုဒီလိုကဆက်နွယ်ပြီးတော့မတွေ့ဘူးဘာဖြစ်လို့ဆိုတော့စအုပ်တအုပ်စီပဲဒီလိုတော့မေးတာ哦ဒီနေ့မာဒီခါမေးတယ်ဆိုရင်အဲဓမ္မဝရထဲမှာမပါတော့အဲကြောင့်တာမေကျော်နီးထဲမှာအဲဒီလိုဟိုတုတ်တန်နဲ့အဘိဓမ္မာရောနောပြီးတော့တွေးခေါ်တတ်အောင်သင်ပေးတဲ့အခါဒါအမှန်ကောင်းတယ်အမှန်ကောင်းတယ်တက္ကသိုလ်ဆန်သင်ကြီးနဲ့ဟောနည်းနည်းလေးဆက်နွယ်တယ်ပေါ့ဗျာအလားတူတယ်ပေါ့အဲ့မဲ့တပည့်တော်တို့ရဲ့ကံနဲ့ချက်ကအဲစာအုပ်ကိုပဲဘောင်လုပ်ထားတာစာအုပ်ကိုဘောင်လုပ်တာဒါကတော့တက္ကသိုလ်ဆန်သင်ကြီးနဲ့တက္ကသိုလ်ဆန်သင်ကြီးမဟုတ်တဲ့ဟာလေဟုတ်ကွာချအောင်ဒီလိုရှောက်တာအဲဓမ္မဝရထက္ခာပဲဆိုပါအောင်နော်ဓမ္မဝရထက္ခာကိုအင်္ဂလိပ်လိုဘာသာပြန်ထားတာအမ်ဦးနုတို့အဖွဲ့ကဘာသာပြန်ထားလည်းရှိသေးအင်ဂျီယာပညာရှင်တွေအစားဆုံးဘာသာပြန်ထားလည်းရှိသေးတယ်သူတို့ထက်စီအဲသူတို့ထက်အများကြီးရှေးကျပြီးတော့ဟာဗတ်တက္ကသိုလ်အမေရိကန်ဟာဗတ်တက္ကသိုလ်ကအမ်ဘယ်လင်းငန်ဆိုတဲ့ပညာရှင်ကြီးအဲပြီးခဲ့တဲ့နှစ်ပေါင်း120လောက်ကဓမ္မဝရကိုအင်္ဂလိပ်လိုဘာသာပြန်နိုင်ရှင်တပြီးတော့တွေ့ရသလားဆိုရင်တော့အဲဓမ္မဝရထက္ခာအပြည့်ဆုံးအစအဆုံးဘာသာပြန်တာ3မှုရှိတယ်အဲ့တော့တပြီးတော့ငယ်တော့ရှင်များတို့ကလည်းအင်္ဂလိပ်စာမသင်ရအောင်အင်္ဂလိပ်စာမသင်တပြီးတော့နည်းနည်းအသက်ကြီးလာမှဒီချိုးနှစ်ဒီမှာတလသင်ခွင့်ရတယ်ဒီချိုးဒီမှာနှစ်သင်ခွင့်ရတယ်အဆုစုပေါင်းတူပြီးတော့14လခုနှစ်နှစ်ကြာမှ14လတော့တင်တာဆုစုပေါင်းဒါမဲ့တင်နေဟာလေတူပြီးတော့ကျွေးမထားဘူးအမေမခံဘူးအဲ့ဒီလိုတင်နေခံကြတော့ဒီနေ့ကို12ဝက်ချ4လဆိုရင်10ရက်ဆိုရင်ဝက်ချ120တလဆိုရင်360အတုံးလားဆိုရင်ဝေချာတထောင်ဆိုဝေချာတထောင်ကြောတိုက်ရင်မြန်မာစကားဖြစ်ဖြစ်ပါဠိစကားဖြစ်ဖြစ်အင်္ဂလိပ်စကားဖြစ်ဖြစ်စကားပြောတတ်တာပါဗျာ။ဟုတ်တယ်ဗျာ။ဒါကြောင့်ရှင်ကြားတို့ဗျာပြည်တွင်းပြည်ပဒါနာပြုဖြစ်နိုင်အောင်တပည့်တော်ကဟုတ်ရှင်ကြားတို့ကြိုးစားတပည့်တော်ကတိုက်တွန်းခြင်းလေ။ခြေတော်ရှင်ရှင်တော်ဝန်ဆောင်တော်ဗျာမင်းရှိသလိုပရိယတိမကင်းသောပฏิပတ်တိပฏิပတ်တိမကင်းသောပရိယတိဆိုရယ်ဘူဝါရအတိုင်းဆိုရင်အရင်ကောင်းတယ်အရင်ကောင်းတယ်ဘာဝနာလည်းတခါလည်းပါသွားတော့ဗျာဒီနေ့ကအမ်ဆာချာဆရာတို့ဒီရုံဆိုင်နန်းနန်းကတော့ဒီလိုရှောက်ချင်တာတော့ဒီလိုတော့မှဒီဘုရားတရားတို့ဒီနေ့မှဒီလိုရှောက်ပြီးတဲ့အတိုင်းအလောကများအလောကရှာဆိုတယ်အခုခေတ်အင်္ဂါရောလေးတွေကဒီ
စံဝေပွဲအောင်ပြီးကစားကရောလေးကြီးအလုတ်မရှိဘူးအလုတ်တော်ရှာနေတယ်လို့သူတို့စေချင်မှခံစားတယ်ဘာလို့မှမသိဘူးစာချရမလားရိတ်ထားတဲ့ဝင်ရမလားတရားဟောမလားစာရေးရမလားဟိုဗုဒ္ဓတရားတွေပဲထားမလားဘာလို့မှမသိဘူးအကြောင်းလေအလုတ်ကရှာတယ်အမှန်ကတော့အလုတ်ကတော့များတာအမှန်တော့များအခုပဲတပြီးတော့မာနကဆရာတို့လျှောက်တယ်တပြီးတော့သူဒီပြကပါဠိမြန်မာပြန်မြန်မာပြန်သိတယ်လားမသိဘူးလားဆိုတာဝင်ကြီးချုပ်ဦးနုခေမှာဝင်ကြီးချုပ်အိမ်မှာနဲ့သမရာကြီးအိမ်မှာခုနှစ်ကြိမ်ဆုံးဟိုစီဝေးပြီးမှသူတို့ကဟိုဘာသာပြန်သိနေစိတ်ပြီးတော့1950နှစ်ခုနှစ်လောက်ကတော့သံသာတန်ခါနာတင်တဲ့ခါကျတော့ဘာသာပြန်မယ်ဆိုတဲ့လုပ်ငန်းကသံသာတန်ခါနာအရေးဟိုတန်းထက်မှာရွေးချက်ထက်မှာတခုပါဘာသာပြန်မယ်ဘာသာပြန်တဲ့အခါမှာလုံးလုံးလုံးနဲ့ဘာသာပြန်ကြတယ်ကဘာအေးမှာအစိုးရကဦးဆောင်ပြီးတော့လူပြန်လို့ပညာရှိတရားဘာသာပြန်တယ်ဆိုတော့သူတို့ကစာဝန်ကြီးလည်းရှိတယ်အစိုးရတို့ထောက်ပံ့တဲ့ခံကြတော့ဗာလေးရှိရင်ဆိုတော့ဟိုငွေကြေးပတ်ချက်အစိုးရကလည်းဘယ်သူမှအခက်ခဲရှိတယ်။ဒါရှိတော့အဲ့ဒီကိစ္စတွေပထမဆုံးဒီတမတ်ထားတဲ့ချိန်တွေမှာပြီးအောင်လုပ်ပါမယ်။50နဲ့အဲ1950 60 59 59 60 5960လောက်မှာအဲ့တော့ဘာသာပြန်ပြီးတော့ရိုက်ကြတာပြီးခဲ့တဲ့နှစ်ပေါင်း90လောက်က69အခုလူတွေအဲ့ဒီအရာတွေပြန်ဖတ်တယ်ဆိုရင်သိနာမလဲတပည့်တော်ဘိုးကြီးနဲ့လည်းပဲကိုကအဲ့ဒီစာအုပ်တွေမတုံမနေတရားပဲတုံးတဲ့ခါကျတော့အဲ့ဒီစာအုပ်တွေဘာတွေလိုအပ်ချက်ရှိနေဆိုတော့ကိုလည်းမသိမသိတဲ့ခါကျတော့ပြီးကံတုံးမကိုဖန်နေတဲ့ပုဂ္ဂိုလ်ကပါဠိလိုဖန်နေတဲ့နေတရားမပါဘဲနဲ့ဖန်နေတဲ့ပုဂ္ဂိုလ်ကဘုရင်ထဲမှာတော့မရှာတာပဲ။နေတရားနဲ့ဖတ်ချင်တာ။နေတရားအဲ့ဒီနေတရားကိုဖတ်ပြီးတော့ပရိက္ခသုံးပုံကိုကြည့်ရစမ်းတာ။စာသင်္ကန်းလေးဘုရင်ရဲ့လည်းပဲပြန်ရတဲ့ဉာဏ်စာရည်နဲ့ပဲဖြစ်နေတဲ့ခါကျတော့ပြန်ရတဲ့ဉာဏ်စာရည်မှမပါနဲ့ခြင်းလေ။တန်ကြီးမဖတ်ရအောင်ဒီလိုပုံစံမျိုးနဲ့အဖတ်မခံရတဲ့ပြည်ကစံစားတယ်ဘလောက်များတော့အဲ့ဒါစဉ်းစားကြည့်အဲ့ဒီဟာပဲပါဠိလေးလာခုတဲ့ပါဠိဒီအခြေခံရှိတယ်အရင်ကြွညင်းလာမှအခြေခံရှိတယ်စာသင်္ကားတွေအမဟုတ်ဒီတန်ဃာတော်တွေဖတ်နိုင်အောင်ဘယ်လိုလုပ်ရင်ကောင်းမှာတော့အဲ့ဒီလုပ်တယ်လေရှိတယ်နောက်တစ်ခုကပါဠိလိုလို့ပါဠိလုံးဝမလေးလာဘူးတဲ့လူပုဂ္ဂိုလ်တွေသူတို့မှာစီပွားရေးနဲ့တစ်ဖက်လူမွေးနဲ့တစ်ဖက်သူတို့ကိုသူတို့အတွက်တွေးပြီးတော့သူတို့မှာရှိတဲ့အချိန်လေးကြီးအောင်ဖတ်နိုင်ဘူးလို့လည်းကောင်းပါတော့တပြီးတော့လေးလာမိတော့တခြားဘာသာဝင်တွေခရိယဘာသာဆိုရင်လည်းသူတို့ရဲ့သမာကျမ်းစာအရင်ဖတ်တယ်ဖတ်နိုင်အောင်လည်းပဲအဲနိလန်လေးကြည့်ထင်ကြဒီအစ္စလမ်ဘာသာဝင်ဆိုရင်သူတို့ရဲ့ကုရ်အန်ကျမ်းစာဖတ်တယ်တိတ်ပြီးတော့မဖတ်တာတော့ဟိန္ဒူဘာသာနဲ့ဗုဒ္ဓဘာသာသိမဖတ်ဟိန္ဒူဘာသာကတော့သူ့မှာအကျုပ်ဖတ်ကများပြီးတော့အတွေးခေါ်ကျမ်းစာကနေအကျုပ်ဖတ်ပြများဗုဒ္ဓဘာသာအတွေးခေါ်ကျမ်းစာတွေအများများတယ်ဒါပေမဲ့ဘာဖြစ်လို့မဖတ်တော့ဆိုတော့ဒီလိုပြေကန်ချမ်းစာများတယ်နံပါတ်1နံပါတ်2ကြတော့အလွယ်တကူဖတ်နိုင်တာမရှိဘူးတာမန်ချမ်းစာကိုအရှင်မြတ်တို့ကဘာပေါ်မှာလေလူကြီးတန်ပေါင်း9000နဲ့400လောက်ရှိတာလေတာမန်ချမ်းစာသူတို့ရဲ့ဘာသာစကားမှမရှိဘူးတန်ပေါင်း100ကျော်ပဲရှိတယ်160လောက်ပဲရှိတယ်တန်ပေါင်း9000နဲ့9000နဲ့200ကျော်တို့မှာကိုဘာသာနဲ့ကို
ဣတိကကျမ်းစာတွေဖတ်တယ်ဣတိကကျမ်းစာဘယ်လိုလုပ်ဣတိကကျမ်းစာမှာသူတို့တမန်ကျမ်းစာဖတ်တယ်ဖတ်ဒီလိုမြန်မာပြည်ကြီးရှမ်းပါတာနဲ့ဓမ္မကျမ်းဒီဓမ္မကျမ်းစာရှိတဲ့ကိမာသားနဲ့ရှိတဲ့ကချင်ပါသားရှိတဲ့ကယံပါသားနဲ့မြန်မာပါသားနဲ့ရှိတယ်ချင်းပါသားနဲ့မွန်ပါအကုန်ရှိတယ်ဣတိကကျမ်းစာဆိုတော့ဒီမျိုးအဲ့ဒါဒီဖတ်နိုင်အောင်ဒီလိုတော့မလုံနိုင်သေးဘူးမလုံနိုင်ဘူးမြန်မာဘာသာတော်မှာဒီလိုတော့ပြည့်စုံအောင်ဒီလိုတော့တခါလေးလူနဲ့ကိုဖန်တဲ့ဒီလိုတော့မလုံနိုင်သေးဘူးမလုံနိုင်သေးဘူးအလုတ်ဆရာလုပ်ငန်းတွေအများကြီးရှိတယ်ပြည်တွင်းမှာသာနာပြုဖို့ဒီပါမှာစိန်တော့ပြောစရာမလိုဘူးဒါမှသူတို့လုပ်တဲ့အထက်မှာအားရစရာခေါင်းနဲ့နေရဥပမာပိဋကကျမ်းစာကိုအင်္ဂလိပ်လိုဘာသာပြန်တာ1884ခုနှစ်လောက်ကစာဖြန်နေဆိုတော့ပြီးခဲ့တဲ့နှစ်ပေါင်း140လောက်က140 150လောက်ကစာပြီးတော့ဘာသာပြန်တပီတော့တို့သတ္တတာဂနာတင်နေချိန်မြန်မာလိုဒီမြန်မာတက်တက်ပေါ့ဗျာမြန်မာတက်တက်ပိဋကဘာသာပြန်ကိုဆုံးဖြတ်တဲ့ချိန်မှာအင်္ဂလိပ်ကတတိယချိန်ဘာသာပြန်ပြီးနေပြီတတိယဘာသာပြန်ပြီးခေါင်းကတပြည့်လျှောက်သလိုဓမ္မပဒာတို့နောက်ပြီးတော့ဟိုဇတ်တော်တို့ဇတ်တုဒိဇတ်တကထာတလုံးမချမ်းအဲနောက်ပြီးတော့တိကံနိကေတို့အဲဒီစာအုပ်တွေအဲ1890ကျော်မှာရိုက်ထားတာ1890ကျော်ဆိုတော့1890ကျော်ဆိုတော့ဒီပေါ်မင်းပါတော်မူပြီး10နှစ်လောက်မကြာဘူးဗျာ10နှစ်တော့မရှိသေးဘူးအဲ့ဒီချိန်မှာပုံနေတာအဲမင်းမင်းခက်လက်ထက်နောက်ကလေးသူကစားပြီးတော့လေးလာနေတာအဲ့တော့အဘိဓမ္မာကျမ်းလေးရေးတာပဲတပည့်တော်တို့မြန်မာပြည်မှာပါဠိကျောင်းသားကျောင်းသူတွေစာသင်သားတွေကိုယ်လေးဒီယဟန်တော်လေးတိလိုက်ရှင်ဆရာတလောက်များနဲ့တပည့်တော်အဲ့ဒီအဘိဓမ္မာမရေးနဲ့စုပေါင်းပြီးတော့ရေးမှတပည့်တော်တို့ဒီဒီပိဋကပါဠိပြန်မှာအဘိဓမ္မာခွဲ့တာတချို့နိုင်ငံမှာအလောက်ထိကြီးတဲ့အဘိဓမ္မာကိုတယောက်တည်းရေးရရှိတယ်အဲ့တော့လေးလာလေးပါဒါกว่าတော့ဆရာတပည့်တော်ဒီညမှာရှင်းကွာနာကတော့သူတို့ကစာအများကြီးဖတ်တယ်။ခေါင်းကဒီလိုရှောက်သူတို့ဓမ္မဝရနဲ့ဖတ်ဖတ်တယ်ဆိုရင်ဓမ္မဝရနဲ့ဖတ်တဲ့စာဟုတ်ဘူးသူပဲရေးရေး။ခေါင်းနာဆိုတာကောင်းဖတ်တယ်။မတင်းကျိုဆိုရင်တင်းကျိုနဲ့ဖတ်တယ်။သူတွေနဲ့လုံးနဲ့အဲမျက်စိနဲ့ဖတ်မယ်ဆိုရင်တင်းကျိုနဲ့ပြဗရမဆုံးကသူကရေးတော့အဲဒီနေ့ဆိုဒုတိယတတိယဆိုတော့အခုမူပေါင်းဗလာရှိပြီးတော့ဘလို့တိုးတက်လာတော့ဘလို့ပြောင်းလဲသွားတော့စကလုံးအနေနဲ့ဘလို့ပြောင်းလဲသွားတော့နားလည်မှုအနေနဲ့ဘလို့ပြောင်းလဲသွားတော့အဲ့ဒါတွေကိုတပြီးတော့တို့လေးလာပြီးတော့ကြောက်ဖြာနိုင်နေဆိုရင်တပြီးတော့ကဒါကျန်းစာတကျန်းစာတွေကိုဖတ်တာတော့ကျန်းစာတကျန်းစာတွေပဲဖတ်တာပဲဒါမဲ့ဖတ်ပုံဖတ်နေတာသူတွေနဲ့ဆန်းတော့စာတတ်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်အဲ့တော့ဗိဓကအင်္ဂလိပ်လိုဘာသာများနဲ့ဟောပြန်ပြီးတော့ရှောက်မယ်ဆိုရင်အခုအမေရိကန်ကဆရာတော်တပါးခါဒီလိုတက်ပွင့်ကြည့်ပါလေဆရာရဲ့အမ် PhD အောင်ပြီးမှဘုရားနာဝတ်တယ်ဒီလင်းနိုင်ငံနာမည်ကြီးတဲ့ဆရာတော်ဦးအာနန္ဒမြတ်တရားဆရာသာသာတဏ္ဍာရကခေါင်းဆောင်ဆရာတော်တွေတပါးပါရှင်ရတို့တည်တဲ့တန်ဆန္ဒပန်နာမှာဒီလိုဆရာတော်တွေရအထက်ကထာကြီးဖြတ်တဲ့မြန်မာဥဆောင်နဲ့မြန်မာပြားပါဠိတော်ကြီးဖြတ်တဲ့ဥဆောင်နဲ့ထိုင်ရဆရာရဲ့အဓိကတိဖြတ်တဲ့ဥဆောင်တယ်။အဲ့တော့အထက်ကတိဖြတ်ရမဥဆောင်တဲ့ဆရာအရှင်အနာမေတ္တရာ။အဲ့ဆရာတော်ရဲ့စီမံဒီအမေရိကန်ယဟန်တော်ကနှစ်နှစ်ပဲပါဠိလိုလည်းနှစ်နှစ်ပဲရှင်းရတယ်။ပါဠိတက်တက်ပဲတင်တယ်။အဲ့ဒီဟာနဲ့သူကပိဋကကျမ်းစာကိုအတိတ်ဘာသာပြန်တယ်။ရင်ခုတ်တို့ဘာသာပြန်ပြီးပြီ။ဒီကနေ့ကဒီကနေ့ကတော့တခြားတယောက်ကထပ်ပြီးတော့ဘာသာသူဘာသာထဲမှာမဟုတ်သူကတော့ဒီကနေ့ကတဲ့အထက်ကထားဒီလိုသာမဏေဖလားပုဒ်တို့ပြမစာထုတ်တို့
အဲ့ဒါလေးကိုသူကထိုက်ခါနဲ့ပါနဲ့ဟိုဘာသာတိကကြီးရပုံစံနဲ့နေပြတော့မဟုတ်ဘူးအင်္ဂလိပ်လိုသူရေးတယ်ဇန္နာကတော့တန်ရုပ်ထုမိစမနိကဲလိုအဲ့ဒါလေးဆက်တော့ပြန်ပြန်ပြီးတော့ခုံပါတာပြန်တယ်နောက်ကိမ်းဘိတ်ကဆရာမိုင်းတယောက်ကဝိညာဉ်ပါတာပြန်တယ်ဒုတိယကျင့်ပါတာဒီလိုဆိုလိုတာကအင်းဒီအင်္ဂလိပ်ဘာသာနဲ့ဗိဒကသုံးပုံကဗိဒကသုံးပုံဘာသာပြန်ဒုတိယချိန်ဒုတိယမူရောက်နေပြီအဲ့ဒီလို update လုပ်တယ်အဲ့ဒီလိုပို့ပြီးတော့ဒီခင်းနဲ့ယုံကြည်အောင်ပြင်ကြတယ်ဒီလိုအဲ့လိုလုပ်ဖို့အတွက်ရှင်များတို့စောင့်နေရှင်များတို့စောင့်ရှင်များတို့များစာသင်နိုင်ရလည်းများတယ်စာဖွင့်ရင်လည်းများတယ်တကယ်လို့ပရိယတ်တိပညာကိုပြည့်တဲ့တာဝန်ကိုစာမွေးပွဲပြတဲ့ကျမ်းစာထဲကြော်ပြီးတော့စာမွေးပြတဲ့ကျမ်းစာကိုကြော်ပြီးတော့ကြည့်နေနေဆိုရင်အဲ့ဒီတာဝန်ကြီးတွေရှင်များတို့ညာထမ်းဆောင်နိုင်မယ်ရှင်များတို့ထမ်းဆောင်မှာပဲအဲ့ဒီတာဝန်တွေထမ်းဆောင်မယ့်ပုဂ္ဂိုလ်ရှိမှာဒါကြောင့်ကိုယ်လေးလေးစာဖတ်တဲ့အခါမှာအလိုရည်ချက်လေးတွေထားပါတပိတော့အသက်33နှစ်မှာတပိတော့မြန်မာလိုကောင်းမဖတ်တတ်ဘူးကောင်းမဖတ်တတ်ဘူးတပိတော့ရှမ်းပြည်မြန်မာလိုကောင်းမဖတ်တတ်ဘူးတပိတော့ဆရာတော်ကြီးရဲ့စာကြည့်စပွဲပေါ်မှာဆရာတော်ကြီးရဲ့စာဟုတ်တော့တပိတော့ပြည်အဲအဖုံးကအဝါကြီးတဲ့ဆရာတော်ကမြန်မာနိုင်ငံနာမည်မဟုတ်ဘူးနောက်ပိုင်းမှာတပိတော့တည်ရတယ်အရှင်အာနန္ဒကောသံဘီဆိုတဲ့အိန္ဒိယနိုင်ငံဗုဒ္ဓဘာသာအကြောင်းသူရေးထားတာအဲ့ဟာကိုအင်္ဂလိပ်လိုပြီးတော့မြန်မာလိုဘာသာပြန်ထားတယ်တပိတော့အဲ့စာအုပ်ကိုဖတ်တယ်လို့ဒါမှတပိတော့ခေါင်းနာဗာလိဝင်သွားဆိုတော့ဗုဒ္ဓဘာသာအကြောင်းရေးတယ်နိုင်ငံခြားဆရာတစ်ပါးရေးဆိုတော့တပိတော့အဲ့73နှစ်မှာနိုင်ငံဘာသာပြုခြင်းနဲ့စိတ်တပိတော့ဖြစ်ပေါ်လာတယ်အဲ့တော့ဟိုဒီလိုကဒီလိုပဲအဲခေါင်းကရှောက်တယ်လို့အဲဝတ္တန်ဒီမလုတ်ခဲ့အောင်ဒီလိုဒီတာမင်ကျော်စာမွေးမလုတ်ခဲ့အောင်အဲ့ဒါဒီအကြီးတန်းမှာအကြီးတန်းရောက်တဲ့ခါမှာဒီလိုပါဠိလိုပြောင်းပြီးတော့ဖြေတယ်ကျူကျူဆာဆာလုတ်တာပေါ့ဗျာဖြေခါကျတော့အရန်ခက်တယ်စောတော့ပိုင်းလာဒီပြီးတော့ဒီဒီပါရပါကူအောင်တဲ့ဆန်ပွင့်တပါးမှာနေ့တိုင်းနေ့တိုင်းဒီနေ့ဒီနေ့ကိုဟိုဆရာတော်ကဆန်ပွင့်ကမေခွန်ဟောင်းဒီနေ့စာဒီနေ့စာဖြေပြီးတော့ဗျပြခဲ့တပြည့်တည်းကိုယ့်အကူဖြေမေခွန်ကိုယ့်ကိုယ်ရှာရှာပြီးတော့ဟိုဖြေပြီးတော့ပြအကျဉ်း20လောက်လေအကောင်လုံးမင်းကြီးတွေကြီးပဲစိတ်တကြတော့တပြည့်တော်သုံးပါလို့မုံရွာမောင်ရွာတပါအဲ now is to a တပါဆယ်ရက်လောက်နဲ့အဲ့နှစ်ပါးတော့နောက်ဆုံးပါတယ်တပည့်တော်ဆက်လက်ပြီးတော့လုပ်တယ်တပည့်တော်ဘာကြောင့်ဆက်လုပ်တာတော့ဆက်လုပ်ဖို့အတွက်အင်အားရှိတာဆိုတော့ငါနိုင်ရပါနိုင်ပြုခြင်းနဲ့နိုင်ချာကြောင့်တပည့်တော်သိနေသိတယ်ဒါမဲ့ဆယ်ထဲမှာနိုင်ရပါနိုင်ပြုခြင်းအဲ့ဒီမကြခင်လေးမှာပဲမာစီဆရာတို့ဘုရားတို့နိုင်ငံသားတော်သွားဖြူပြီးတော့အချမ်းမြေဆရာတို့ဘုရားတို့အဲဒီဂျန်နယ်ထဲမှာတရင်ပါခဲ့တာကြတော့သူအဲ့ဒါရှိပြီးတော့ဒါပဲဒါလုပ်ချင်တယ်အဲ့ဒီမှာဒီလို APC တော့မတိသေးဘူးမဖတ်တတ်သေးဘူးအဲ့ဒါနဲ့အဲ့ဒီစိတ်ထားနဲ့ဒီပြီးတော့ကြိုးစားလာကိုယ့်ဟာကိုယ်အားပေးလာတာပေါ့ဒီလိုနဲ့ဒီပြီးတော့ဟုတ်အဲ့ဒီပါဠိလုတ်တဲ့ခြေစူးချောင်းစာတန်းမြင်မြင်ပြီးသွားပြီးတော့တခြားလုတ်တယ်လုတ်ဖြစ်တာတပြီးတော့ခုနိုင်ချာမှာဒီနေ့စနစ်30ရှိပါပြီနိုင်ချာသာနာပြုသွားရင်နဲ့ဖျားလဲဖူးရင်လက်ဥလဲတူရင်ဆိုသလိုဒီလိုနဲ့ပဲတပြီးတော့နိုင်ချာမှာကြောင်းနဲ့တက်ဖြစ်ဒေလင်ကမှာတပြီးတော့မဟာတော့ဘွဲ့ရခဲ့ပါတယ်အကောင်လုံးဗုဒ္ဓဘာသာကျောင်းကြီးပဲ
တခုခါတော့ပါလောက်တာဆိုမဟာဘွဲတခုကတပီတော့အဖေကုသနာဒီဗီနီဆိုတဲ့ကျမ်းကိုတပီတော့တီးဖြတ်ဖြာလေစာတွေနဲ့မှုပေါင်းစုံနဲ့တီးဖြတ်ဖြာကိုမှာပါဠိအခြေခံရှိတယ်အဲ့မှာကိုဆုံးမြတ်ချက်ပေါ်မူတည်ပြီးတော့ဘယ်ဘက်ကမှားတယ်ဘယ်ဟာကမှန်တယ်အဲ့ဒီပုံမူတည်ပြီးတော့နောက်တပီတော့တို့ဟာဟိုမိတ်ဆက်ချမ်းသာမာတိကကောင်းကောင်းကြီးဖြာတယ်ဇာမျက်နှာ56ဆက်လောက်ကြီးဖြာတယ်အင်္ဂလိပ်လိုအဲ့ရကိုအခြေခံပြီးတော့တပီတော့ကိုမဟာဝိဇ္ဇာပွဲတခုပြီးတယ်ပါဠိချမ်းသာကြီးဖြတ်တယ်ကြီးဖြတ်အဲ့တော့ဒီပြီးတော့ရတဲ့ပွဲတွေနိုင်ငံမှာရတဲ့ပွဲတွေဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အရာကြီးပဲဒါမဲ့အင်္ဂလိပ်ဘာသာနဲ့လေ့လာအင်္ဂလိပ်ဘာသာနဲ့ဖြည့်ဆို ए, အင်္ဂလိပ်လိုဖတ်တယ်ပေါ့ဗျာအင်္ဂလိပ်ပိဋကတ်တွေဖတ်တယ်ပေါ့ဗျာအဲ့တော့ဒီပြီးတော့ခြုံပြီးတော့ရှောင်းမယ်ဆိုရင်ရှင်များတို့များအလုတ်တွေအများရှိတယ်စာရေးဖို့အတွက်ရောပြာဟောဖို့အတွက်ရောအဲ့ဒီပြည်တွင်းမှာရောပြည်ပမှာရောအလုပ်တွေအများကြီးတယ်။အဲ့ဒီအလုပ်တွေကိုဝိုင်းဝန်းပြီးတော့လုပ်ဖို့အတွက်တဏှိတန်ချတာပါ။အဲ့ဒီတဏှိတန်နဲ့ပရိယတိလုပ်ငန်းကိုလုပ်ကြပါလို့ရှောက်ထားနေတဲ့တပီတော့နှိခုံချုပ်ပါတယ်ဗျာ။